အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ Binance မှာကျွန်တော်ကိုယ့်ရဲ့ fans တွေပေါ့နော်ဖြစ်တဲ့ TIS တွေ USDT တွေ BUSDT တွေပြီးရင် Bitcoin ပေါ့နော်အစရှိရဲ့ crypto တွေကျွန်တော်အလေလွင့်မရှိစေအောင်လုပ်ထားတဲ့အရာတွေကိုကျွန်တော်မျှဝေပေးချင်ပါတယ်ပုံမှန်အဖြစ်မျိုးစစ်များသိရတဲ့ပေါ့နော် crypto တွေကိုကျွန်တော်အချိန်တွေလိုက်ပုံစံတက်ကြရရှိတတ်ပါတယ်ဆိုတော့ကျွန်တော်တို့ Binance account ထဲမှာ USDT 3 USDT ပဲရှိပါတယ်ဆိုပါစို့အဲ့ချိန်ကျွန်တော်ပေါက်ဈေးအားဥမှာ10သိန်းကနေကျွန်တော်10သိန်းလောက်ထိုးကျသွားတယ်ဆိုရင်ကျွန်တော်တို့လက်ရှိ3 USDT က2 USDT လောက်ရော့ကျသွားနိုင်ပါတယ် TIS တွေဆိုရင်လည်းထိုနည်းတူပါပဲအဲ့တော့အများစုကကျွန်တော်တို့ကိုဘယ် website တွေကပဲငွေပို့ပြီးကျွန်တော်တို့ဒီ spot wallet တွေကိုပဲပို့ပေးတာပါအဲ့တော့ crypto တွေက spot မှာရှိနေရင်ကျွန်တော်ငွေဈေးတက်ကြရင်လည်းကျွန်တော်တို့ကြုံတွေ့ရမှာပါပဲဒါကြောင့်ကိုယ့်ရဲ့ crypto တွေကိုရောပါသွားခြင်းမရှိအောင်အခုလက်ရှိ spot တွေက balance တွေကိုဘေးနားက funding တွေကိုကျွန်တော်တို့ရွှေ့ထားပေးဖို့လိုပါတယ်ဒါဆိုရင်တော့ကျွန်တော်မိတ်ဆွေများကြုံတွေ့ခဲ့တဲ့လက်ရှိပြဿနာကနေကင်းဝေးနိုင်မှာဖြစ်ပါတယ်အဲ့တော့ funding ကိုရွှေ့ထားခြင်းနဲ့ဆိုရင်ဒီ spot လေးကိုအရင်နှိပ်လိုက်ပြီးရင် USDT ကိုကျွန်တော်ရွှေ့လိုက်ပါအခုရှိနေတဲ့ USDT $1ကိုလွှဲဖို့အတွက် transfer လေးကိုနှိပ်လိုက်ဒါဆိုရင်အခုလိုပေါ့နော် Bitcoin လို့ပေါ်နေတဲ့နေရာမှာကျွန်တော်တို့တွေ USDT လွှဲချင်တာဖြစ်လို့ USDT ကိုကျွန်တော်ရွေးလိုက်ပါကျွန်တော်ရွေးပြီးွားရတာနဲ့ amount နေရာမှာ1 USDT ရွေးပြီးတော့ confirm transfer ကိုနှိပ်လိုက်ပါ Okay ဒါဆိုရင်တော့ transfer successful ဖြစ်ပြီဖြစ်တဲ့အတွက်ကြောင့်မိတ်ဆွေများရဲ့ USDT တွေ funding မှာရှိနေပြီးတော့စိတ်ချရပြီဖြစ်ပါတယ်အဲ့တော့ကျွန်တော် TIS တွေဆိုတော့ထုံနည်းတူပါဗျာ TIS တွေကိုလည်းကျွန်တော်တို့ convert ကိုတွားပြီးတော့ USDT အနေနဲ့လဲရမယ်လဲရိုက်ဘွယ်ဆိုတာနဲ့ထုံးစံတိုင်းပဲ spot တွေကနေ funding တွေကိုကျွန်တော်လွှဲတာပါတကယ်လို့မျိုးစိများက funding နဲ့ဟာကို spot တွေကိုပြန်လို့ရနေဆိုရင်လည်းအများအပေါ်လေးကိုနှိပ်ပြီးတော့ funding ကနေ spot တွေကိုပြန်ပြောင်းလိုက်ပြီးဆိုတော့လည်းကိုလွှဲချင်တဲ့ crypto ပုံစံကိုရွေးပြီးတော့ကျွန်တော် confirm transfer နှိပ်လိုက်ပါပြီနော် Okay ဒါလေးကတော့မျိုးစိများဘူးတရရအောင်ကျွန်တော် sharing လုပ်ပေးတာပါအဲ့တော့ Binance နဲ့ပတ်သက်ပြီးတော့တခြားသိချင်တဲ့အရာတွေရှိခဲ့ရင်လည်းကျွန်တော် comment မှာမေးလာခဲ့နိုင်ပါတယ်လို့ပြောကြရင်လည်းပဲကျွန်တော်ရဲ့ဗီဒီယိုတွေဒီမှာပဲဆုံးသက်လိုက်ပါရနော်မင်္ဂလာပါခင်ဗျာယခုမိတ်ဆက်ပေးမှာတော့အာရှမှာကျွန်တော်10နှစ်တန်းရှိတဲ့ Fafa 855 website ပဲဖြစ်ပါတယ် Fafa 855 website မှာကျွန်တော်ဘောလုံးအားကစား Live Casino Slot Game နဲ့အခြား game ပေါင်းများစွာကိုစော်သားနိုင်ပါတယ်ခင်ဗျာငွေသွင်းနည်းမှာလည်းကျွန်တော် KBZ Pay, Webpay, Ban နဲ့ Cryptocurrency နည်းဖြစ်လဲကျွန်တော်လွယ်ကူလျင်မြန်စွာပြုလုပ်နိုင်ပါတယ် Crypto ငွေသွင်းနည်းမှာတော့ကျွန်တော်အောက်ပါတိုင်းဖြစ်ပါတယ် Crypto အတွက်အနည်းဆုံးကျွန်တော်တို့ထည့်ရမယ့်ပမာဏတော့1000ကျပ်ဖြစ်ပါတယ်ဖော်ပြပါ address ကိုကျွန်တော်တို့ copy လေးကူးပြီးတော့ကျွန်တော်တို့ရဲ့ Trust Wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ် USDT ကျွန်တော်ငွေလွှဲထည့်နိုင်ပါတယ် USDT လွှဲပြီးပါလဲကျွန်တော်စည်ရင်းသွင်းရန်ကိုနှိပ်ပြီးတော့ကျွန်တော်ခိတ္တဆောက်ဆိုင်ပေးပါ Fafa 855 website မှာလွယ်ကူလျင်မြန်စွာ Crypto နဲ့ငွေသွင်းပြီးတော့ကျွန်တော်ကစားနိုင်ပါပြီခင်ဗျာ